တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရေတင်လေးတမောတာစီးပြီးပန်းလာတယ်လေထောင်းစင်မခွဲခွာသူအားလုံးနဲ့တနည်းဆုံးမှာပါပုံကမှုဆိုင်ရာเนาะဒီကိုပစ္စည်းတွေအချက်တွေဒီကဘောအင်ဖော်မေးရှင်းတွေကိုသူက sharing လုပ်ပေးနိုင်တယ် reuse လုပ်ပေးနိုင်တယ်เนาะအဲ့တော့ဒါလည်းပဲနောက်ပိုင်းမှာကျွန်တော်တို့အသေးစိတ်เนาะကျွန်တော်တို့ရှင်းလင်းဖို့ခုနှစ်ရက်ကြာရှင်းလင်းဆွေးနွေးနေကြတဲ့ Max စနစ်ဆိုတာဟာမြမအလိုလျောက်ကွန်ပျူတာရှင်းလင်းရေးစနစ်ဖြစ်ပြီးဒီစနစ်ပြောင်းလဲအသုံးပြုမယ်ဆိုရင်အချိန်ကုန်ငွေကုန်တက်တာစေသလိုလုံခြုံမှုလည်းပိုရှိစေမယ်လို့ဆိုပါတယ်။ Max စနစ်ဟာလက်ရှိမှာစံသက်ကာလအဖြစ်အချိန်အနည်းငယ်ယူပြီးလှုပ်ဆောင်နေတာဖြစ်သလိုဒီနှစ်အတွင်းမှာပဲပြောင်းလဲကျင့်သုံးသွားဖို့ရှိနေပါတယ်။ Max စနစ်ကြောင့်ကုန်သွယ်ရေးတိုးတက်နိုင်သလိုနိုင်ငံရေးအခွန်ငွေတွေပိုတိုးလာမှာဖြစ်တယ်လို့ရှင်းပြလာသူကဦးဝင်းသက်မှာဒီစနစ်ကိုနိုဝင်ဘာလကစပြီးရန်ကုန်တိလဝါစက္ကန့်နဲ့လေစိတ်တွေမှာစမ်းသပ်အသုံးပြုဖို့ရှိနေပါတယ်။ထားချင်းနိုဝင်ဘာလမှာဟိုအဓိကတော့ရန်ကုန် area ပေါ့နော်ရန်ကုန် area ဆိုတော့စက္ကန့်တွေပါမယ်လေစိတ်တွေပါမယ်နော် including တို့ဘောပေါ့တိလဝါ SEZ ပေါ့နော်အဲ့တော့တို့စတင်มาဖြစ်ပါတယ်။အဲ့တော့ဟိုလက်ရှိမှာတော့စစချင်းတို့နေတွေမပါနိုင်သေးဘူး။အဲ့တော့နေတွေကတော့တို့ရည်မှန်းထားတာကအခုရန်ကုန် area မှာဟိုအလုံးတီတီငိမ့်ငိမ့်နဲ့ဒီစနစ်ကြီးကိုတို့ကင်တွယ်သွားနိုင်ပြီ။ဘာအခက်အခဲမှမရှိတော့ဘူးဆိုရင်တော့နေတွေကိုတို့ extension လုပ်ဖို့အတွက်စဉ်းစားတော့မှာဖြစ်ပါတယ်။ Max စနစ်အတွက်လက်ရှိမှာ JICA ရဲ့အနီးကပ်ကူညီမှုနဲ့အတူဂျပန်အကောက်ခွန်ဆိုင်ရာပညာရှင်တွေနဲ့ဆွေးနွေးတိုင်ပင်ပြီးလှုပ်ဆောင်နေကြတာဖြစ်ပါတယ်။ကုန်သွယ်မှုမြန်မာလာတာနဲ့အမျှလုပ်ငန်းဆိုင်ရာမှာလုပ်သားအင်အားကိုအဓိကအသုံးပြုတာထက်အခုလိုခင်မီစနစ်မျိုးကိုအသုံးပြုတာဟာတိကျမြန်ဆန်မှုနဲ့အတူပိုပြီးအလုပ်တွင်စေမှာဖြစ်ပါတယ်။Max နဲ့ဟာကိန်းဂဏန်းတွေကိုဘလောက်ထိထိမ့်သိမ်းထားနိုင်စွမ်းရှိလဲဆိုတာကိုလည်းအခုလိုရှင်းပြခဲ့ပါတယ်။တဘောတော့ဟိုလူရဲ့ဟလာလှုပ်ဆောင်ချက်တွေကအများကြီးဖြစ်နေတာဖြစ်တဲ့အတွက်ဟလာမှားယွင်းတာဒီဟလာကောက်ချက်လွဲတာဒီဟလာဒါတွေလည်းဖြစ်နေတာပေါ့နော်။နောက်တစ်ခုကတော့ကြန့်ကြာတာပေါ့နော်။စာရွက်စာတမ်းတစ်ခုကိုစစ်ဖို့ဆိုရင်ဟိုစာရွက်ရှာဒီစာရွက်ရှာရဟလာဟိုအချက်လက်ရှာရဒီအချက်လက်ရှာရကြန့်ကြာမှုတွေအများကြီးရှိခဲ့ပါတယ်။ဒါကတော့ဟိုမင်းကြီးရဲ့သဘောတဘာဝဘူးเนาะအဲ့တော့အခုစနစ်မှာတော့ဒါတွေမလိုတော့ဘူးအဲ့တော့ခုနကကျွန်တော်ပြောသလိုဟုတ်လားဒီဘလောက်ပဲဟုတ်လားဟိုကြာမြင့်တဲ့တရင်အချက်လက်ပဲဖြစ်ဖြစ်ကျွန်တော်တို့စနစ်က9နှစ်အထိသူကတရင်အချက်လက်တွေကိုတူမိထားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဟုတ်လားနံပါတ်ကလေးတစ်ခုရိုက်ထည့်လိုက်တာနဲ့သူနဲ့သက်ဆိုင်တဲ့တရင်အချက်လက်တွေအားလုံးကွန်ပျူတာပေါ်မှာအချိန်မြင့်တက်လာမှာเนาะတက်လာမှာဖြစ်တဲ့အတွက်တရင်အချက်လက်တွေပျောက်ဆုံးတာတွေတရင်အချက်လက်ဟုတ်လားကွဲလွဲတာတွေဟုတ်လားတယောက်နဲ့တယောက်လက်ဆင့်ကမ်းလို့ဟုတ်လားနော်ဟိုအချက်လက်တွေလွဲမှားသွားတော့ပါဗျာတယောက်ကဒီလိုမှားသွားတယ်မှားသွားတဲ့တရင်အချက်လက်ကနောက်တစ်ယောက်ကတမျိုးနားလေတယ်သူကပြန်ပြီးတော့ဟလာနောက်တစ်ယောက်ကိုပြန်ပြောတော့အချက်လက်တွေကလွဲကုန်တယ်အဲ့ဒါမျိုးတွေလည်းမဖြစ်တော့ဘူးသူကစနစ်ကသူကနော်ဒါ consistent ဖြစ်အောင်ဒါအများကြီးကိုညီထောက်ပံ့ပေးနိုင်တဲ့စနစ်ဖြစ်ပါတယ်ဟုတ်